ิงลาบ้าแต่เงี้ยเจ้าหนุ่ยแกทีนี้รอมาจีชอยลีพี่ตาจ่ายเอานะมาจีชอยก็จับจ้องเลยยอมพี่รอพี่ตาไม่จ้าก็รอกรีซเจลลี่ဖြစ်ပါတယ်သူကတော့ကျမတို့ဗမာပြည်မှာတော့မဲမဲကြီးကြောက်ကြောလို့ခေါ်တဲ့ဟာเนาะသူကစားလိုက်လို့ရှိရင်ရင်လဲအေးတယ်ကျမကြီးနဲ့လည်းညှို့ညွတ်တယ်ပြီးပြီဆိုရင်တော့ဒါကတော့ထညက်ဖြစ်ပါတယ်ထညက်ကိုကျမရေတနာရီလောက်စိမ့်နေပြီးတော့အမိုက်တွေအားလုံးစစ်ချလိုက်ပြီးတော့ပြန်ပြီးတော့တန်ဆင်ထားတယ်ဘာမှကြိုးစရာရိုင်းမလိုဘူးเนาะရေစိမ့်ထားရုံပါပဲဒါတနာရီကြောင်ရေစိမ့်ထားတယ်ပြီးပြီဆိုလို့ရှိရင်တော့မကြီးတိမကြီးတိကိုကြတော့ကျမ ready made လာပြီးသားအစင်သစ်အရေးဖြော်ထားပြီးသားဟာကိုမတုံဘူးเนาะသူကအာနိသင်တစ်မျိုးဖြစ်တယ်ဒီကောင်ကကြတော့မကြီးတိဒီအထုတ်လိုက်ကိုပဲရေစိမ့်ထားတယ်သူ့ကိုကြတော့ကျမတနာကြီးပဲရေစိမ့်ထားတယ်ပြီးတော့တန်ဆင်အောင်ပြန်ပြီးတော့စကားနဲ့စစ်ထားပါတယ်တကယ်ပြီးပြီဆိုလို့ရှိရင်တော့ကြောက်ကြောလေးတွေကိုကိုလိုချင်တဲ့ပုံစံကြီးလို့ရပါပြီဒါကအေရှာမားကတ်အထူးသဖြင့်ဒီကောင်ကကျမတို့ဒီတရုတ်ဆိုင်တွေမှာပို့ပြီးတော့ဝယ်လို့ရပါတယ်နော်ကိုရီးယားဆိုင်တွေမှာကြတော့တစ်ခါတလေကြရင်မရှိတတ်ဘူးဆိုတော့တရုတ်ဆိုင်တွေမှာဝယ်လို့ရပါတယ်အဓိကပြောချင်တာကဒီမကြီးဖြော်ရည်ကိုဖြော်ပြီးဆိုလို့ရှိရင်တော့အစင်သစ်ဖြော်ထားပြီးသားဘူးတွေရှိတယ် concentrate ပေါ့နော် terminate ဆိုပြီးတော့အဲ့ဒီဟာတွေကကျွန်မဟင်းချက်ရင်တော့ထည့်သုံးနေရှိတယ်ဒီလိုဖြော်ရည်လုပ်ပြီးဆိုလို့ရှိရင်တော့ဒီအနှစ်ထုပ်ကိုဝယ်ပြီးကိုယ့်အကိုရေးစိမ့်မယ်အဲ့ဒါပို့ပြီးတော့အနီးတင်းရှိတယ်ကဲကိုကဒီမှာလိုချင်တဲ့ပုံစံလေးတွေလှိပြီးပြီးဆိုလို့ရှိရင်တော့အချိုရည်ထည့်လို့ရပါပြီအချိုရည်အကြတော့ကျမဒီမှာလေးစုံထည့်လိုက်ပါမယ်ပြီးပြီဆိုလို့ရှိရင်မကြီးနှစ်ရည်မကြီးနှစ်ရည်ကို3စုံအချို့ရည်ဆိုရင်၄စုံအဲ့ဒီအချို့နဲ့ပဲသွားပြီဆိုရင်သူ့ရဲ့အချို့အချင်းကအရသာအတော်အနေထားပါပဲเนาะပြီးပြီဆိုရင်စားလေးနည်းနည်းထည့်ဖို့လိုအပ်ပါတယ်ကဲဒါဆိုရင်ဒီလိုခက်ပြစ်ပြစ်အနေထားလေးရပြီဆိုရင်เนาะကျမတို့ရေကိုရောလို့ရပါပြီရေအားကြတော့ဒီဘူးနဲ့ဆိုရင်တဝက်ပဲထည့်ပါတယ်ဆိုရင်ဒီမှာရေကအနေထောအနေထားလောက်ရောက်သွားပါပြီသူကမပြစ်မကျဲအရာသားလေးလည်းဖြစ်သွားမယ်အချို့အချင်းကလည်းတကယ်ကိုအတော်ပါပဲဆိုရင်တော့ဒါလွယ်ကူလဲရွှေကူရိုးရှင်းတယ်ပြီးပြီဆိုရင်ကျမကြီးနဲ့လည်းညီညွတ်တဲ့မကြီးဖြော်ရည်တစ်ခွက်ကိုရပါပြီနော်ကြောက်ကြောကိုဝယ်လို့မရဘူးဆိုရင်ကြောက်ကြောမထည့်ပဲနဲ့ဒီမကြီးသည့်ဖြော်ရည်ကြီးပဲတက်တန်ဖြတ်တော့လို့ရပါတယ်ထညက်ကလည်းအခုဆိုရင်တော့အေရှာဆိုင်တော်တော်များများမှာအလွယ်တကူပဲဝယ်လို့ရနေပါပြီเนาะဒါကအခုလိုမျိုး stay home ဖြစ်နေတဲ့အချိန်မှာဆိုရင်ပိုးပြီးတော့နောက်တောက်ပြေးဖို့လိုအပ်နေတဲ့အချိန်မှာပဲเนาะအညောင်းနေမိပြီးတော့ဝမ်းနေလဲချုပ်နေမှာဆိုရင်တော့တဘာဝမကြီးဖြော်ရည်လေးဖြော်ပြီးတော့တောက်လိုက်ကြပါအောင်ရှင်